မင်္ဂလာပါဂျပန်ပြည်လဲကျိုးစိုးပါတယ်ခင်ဗျာဒီနေ့မှာတော့ဂျပန်အစိုးရကနေကမ္ဘာကိုချပြလိုက်တယ်တခါကြီးဂျက်လေးရဲ့အမျိုးအစားအစ်အကြောင်းကိုတိဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီလိုရဟဆိုရင်ဂျပန်ရဲ့ပြန်ပြနိုင်ငံတွေဖြစ်တဲ့မြောက်ကိုရီးယားနဲ့တရုတ်နိုင်ငံအပေါ်မှာပေါ့ဗျာလေကြောင်းဆိုင်ရာအကျိုးမြတ်တွေကိုထိန်းသိမ်းနိုင်ဖို့အတွက်ဒီဇိုင်းရေးဆွဲထားတာပဲဖြစ
American F-16 Fighter Falcon တိုင်လိုင်းရဲ့ အပေါ်အခြေခံပြီး တိစောက်ထားတဲ့ Mitsubishi F2 နေရာမှာ အစားထိုးလာမှာပဲဖြစ်ပါတယ် ဂျပန်ဟာ အစားကတည်းကကို 200 plus F-15 J-Eagle ဂျပန်တိုင်လိုင်းရဲ့နေရာမှာ American Lockheed Martin F-22 Repeater တိုင်လိုင်းရဲ့ အစားထိုးဖို့ စီစဉ်ခဲ့တာမျိုးရှိခဲ့ပါတယ် ဒါပေမဲ့လည်းပြ American လွှတ်တော်က တကယ်လို့ Japan အနေနဲ့ ကျလိုင်းရဲ့ထုတ်ကုန်တွေကိုတားမြစ်ထားတဲ့ဥပဒေကိုချိုးဖောက်ပြီးလိုင်းရင်တွေကိုနိုင်ငံခြားတိုင်းမျိုးစီတင်ပို့ရောင်းချခဲ့မယ်ဆိုရင် Japan Acquisition Technology and Logistics Agency
င်ဆုံးနေရာကိုရောက်ရှိလို့လာနေတယ်ဗျဒီ agency ဟာ ADDH လို့ခေါ်တဲ့ Advanced Technology Demonstrator ညစ်တင်ထားတဲ့နည်းပညာတရုတ်ပြကိုဆောက်လုပ်ခဲ့ပါတယ်ဒါဟာသင်ခဲ့တဲ့တရုတ်ပြလည်းရဲ့ပုံစံဖြစ်ပေမဲ့2016ခုနှစ်နဲ့2019ခုနှစ်မှာခရီးတို34ခေါက်ကိုပြေးဆွဲပြခဲ့ပါတယ်အပလာဟာအတိတ်ထွက်ရှိလာမဲ့အဲ့ဒီလုပ်ငန်းတော့တိုက်လိုက်ရဲ့အတွက်အခြားပရိုဂရမ်14ခုကိုကြည့်ချက်စီမံခဲ့ပါတယ်ဒါဟာအာယုခံပစ္စည်းကရိယာတွေ data link တွေလက်နက်ခန်းတွေနဲ့ HF91 engine set တွေကိုအဓိကထားပြီးအဲ့အလိုရဲ့အခြေခံနည်းပညာတွေကိုအစင်းမြင့်တဲ့ကြည့်ချက်စီမံထားတာပဲဖြစ်ပါတယ်ပြုချိုဟာနိုင်ငံခြားကုမ္ပဏီတစ်ခုကိုအခုအသစ်ထွက်ရှိလာမဲ့တိုင်းလိုက်အမျိုးအစား F3 Lockheed Martin အတွက် design ရေးဆွဲပေးဖို့ကိုကမ်းလှမ်းခဲ့ပါတယ်ဘယ်လိုမျိုးလဲဆိုတော့ဗျာ American တိုင်းလိုက်အမျိုးအစား F22 နဲ့ F35 တို့ရဲ့တိဆောက်ပုံစံအတိုင်းပေါင်းစပ်ပြီးဆောက်လုပ်ပေးမယ်ပေါ့ဗျာနောက်ဆုံးမှာတော့အစိုးရဟာဂျပန်ဒီဇိုင်းအတိုင်းဆောက်လုပ်လိုက်ပါတယ်အမေရိကန်ကုမ္ပဏီ Lockheed Martin Boeing နဲ့ Now OP Groupman တို့အပြင်ဖြစ်တဲ့ကုမ္ပဏီ Base System ရဲ့ကွန်ပျူတာစီးရီကိုဆက်လက်အသုံးပြုပြီးဒါရီကိုတိစောက်သွားဖို့ဆုံးဖြတ်ချက်ချခဲ့ကြပါတယ် F3 တိုက်လည်ရင်ထုံထုံမှုကနေဂျပန်တွေဘက်ကလိုချင်နေလဲဆိုတာဟာတိတာထင်ရှားလှပါတယ်ကျွန်တော်တို့အနေနဲ့သူ့ရဲ့ကိုရတာဝန်တွေနဲ့ဝေလွာပိုင်းကိုအာရုံစိုက်ပြီးလေ့လာကြည့်ရအောင်ဂျပန်ကကွေးဝင်ကြီးချုပ်တာရိုကုနိုကတော့အခုလည်းရဲ့အစ်စ်ဟာဆိုရင် F-35 အမေရိကန်တိုက်လေယာဉ်ထက်ဒုံးကျည်များဆက်စပ်ပုံမတည်ဆောင်နိုင်လိမ့်မယ်လို့ပြောကြားထားပါတယ်အခုလက်ရှိပုံမှန်ပြန်တန်းနေကြဩစတြေးလျ F-35A ရဲ့အသွေးလက်လက်ခန်းမှာတော့ aim လေကြောင်းတက်ခိုက်ဒုံးကျည်၄ခုလောက်ကိုပဲတည်ဆောင်ထားနိုင်ပါတယ် F3 ရဲ့ပြစ်ခတ်နိုင်တဲ့အကွာအဝေးလိုအပ်ချက်ကတော့ရှင်းရှင်းလင်းလင်းသိမရှိလာဘူးဗျဒီကဲလို့ F3 ကဒါ F35 ပြစ်ခတ်နိုင်တဲ့မိုင်350ထက်ပိုမိုတိုးတဲ့လေယာဉ်တိုက်ပွဲကိုဒါပြုလုပ်နိုင်မယ်ဆိုရင်တော့အာတက်စရာကောင်းသွားမှာတေးကြပါတယ်ဂျပန်ခေတ်မီတိုက်လေယာဉ်တွေထုတ်လုပ်တဲ့ Mitsubishi ကုမ္ပဏီကတော့အများအားဖြင့်ပေါ့ဗျာနိုင်ငံခြားကုမ္ပဏီကလည်းတရားဝင် license ရှောက်ထားလေးပဲရှိတတ်တာပါအခု F3 တိုက်လေယာဉ်ထုတ်လုပ်မှုအတွက်ကိုလည်းနိုင်ငံခြားကုမ္ပဏီကနေတရားဝင် license ရှောက်ထားသွားဖို့ရှိပါတယ်ဂျပန်လေကြောင်းလိုင်းတပ်ဟာအမေရိကန်တိုက်လေယာဉ် F4 F16 F35 နဲ့ဂျပန်တိုက်လေယာဉ် F2 အစရှိတဲ့တိုက်လေယာဉ်အစဉ် 350 ခန့်ကိုတရားဝင် license ရှောက်ထားခဲ့ပြီလည်းဖြစ်ပါတယ်အခြေခံအရပြောရရင်ဂျပန်တိုက်လေယာဉ် F2 ဟာအမေရိကန်တိုက်လေယာဉ် F16 ရဲ့အကြီးစားပုံစံလိုဆိုနိုင်ပါတယ်ဂျပန်ဟာအမေရိကန်တိုက်လေယာဉ် F35 140စင်းကိုဝယ်ယူထားတဲ့အပြင် F15 120စင်းကိုလည်းအစင်းမြစ်တင်ထားပြီးပါပြီဆိုလိုချင်တာကတကယ်လို့ပေါ့ဗျာဂျပန်ဟာသူ့ရဲ့တိုက်လေယာဉ်ထုတ်ကုန်ကိုအစင်းမြစ်တင်ထင်းထင်းချင်းနဲ့ဆိုရင်အခုထုတ်မဲ့ F3 190စင်းကိုညာနိုင်မများလူအပ်လာလိမ့်မယ်ဗျာဒါဟာအကျန်းနေနဲ့ပြောရရင်2017ခုနှစ်မှာပြီးသွားတဲ့ F2 64စင်းထုတ်လုပ်မှုပရိုဂရမ်နဲ့ဆက်စပ်မှုရှိနေလိမ့်မယ်ဗျာဘယ်လိုမျိုးလဲဆိုတော့တကယ်လို့ပေါ့ဗျာ F2 ဟာဒီရာပေါင်းများစွာလောက်ရှိတဲ့တိုက်လေယာဉ်တွေရဲ့ထောက်ပြစရာတစ်ခုဖြစ်လာခဲ့မယ်ဆိုရင် F3 ဟာအလွန်အမင်းဈေးကြီးသွားဖို့ရှိပါပဲဂျပန်ရဲ့ထူးခြားမှုလိုအပ်ချက်တွေကြောင့်အသေးစားနဲ့ပြည်တွင်းထုတ်လုပ်မှုလုပ်ငန်းတွေမှာတောင်းဆိုချက်တွေရှိလာခဲ့ပါတယ်အဲ့ဒီအတွက်ကြောင့် F2 ဟာ၄ချိန်မြောက်အကုန်ကျခံထုတ်လုပ်ပြီးတဲ့အခါမှာပဲအဆုံးသတ်သွားခဲ့ရဗျာတကယ်လို့ပေါ့ဗျာ F3 ဟာဂျပန်အခုပေးဆောင်သူတွေကိုအမေရိကန်တိုက်လေရဲ့ F22 ကုန်ကျခဲ့တယ်လို့မျိုးဒေါ်လာ100ချီကုန်ကျစေမယ်ဆိုရင်တော့ဒါဟာဘယ်သူမှအံ့အားသင့်မှာမဟုတ်ဘူးဗျာဒါပေမဲ့195စင်ထုတ်လုပ်ခဲ့တဲ့ F22 program ကတော့စီးပွားရေးရှုထောင့်အရအကျိုးကျေးဇူးများစွာရရှိခဲ့တာကတော့သိကြပါတယ်F3 ကတော့ F22 ထက်ကုန်ကျစရိတ်ပိုများကောင်းများပါလိမ့်မယ်ဂျပန်လိုမျိုးကျွန်းနိုင်ငံလေးအတူဒီလိုတိုက်လေယာဉ်ဖွံ့ဖြိုးမှုတိတ်မရှိလာတဲ့မရင်းနှီးတဲ့အင်ဂျင်နိုင်ငံတွေရှိတာဟာဖြစ်တော့ဖြစ်တဲ့နေဗျတရုတ်နိုင်ငံဟာ 39J အစင်20ကိုစောက်လုပ်နေပြီး22တိုင်ပိုမိုကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးဖို့ကြိုးစားလာပါတယ်ရုရှားနိုင်ငံကလည်း Su-57 တိုက်လေယာဉ်86စင်းတွေကပထမဦးဆုံးအစင်10စင်းကိုပြန်တမ်းပြနေပါတယ်ဂျပန်နိုင်ငံဟာအင်းနီချီနိုင်ငံတို့စီကနေဖိအားပေးမှုအတော်များများကိုရင်ဆိုင်နေရပါတယ်နောက်ပြီးတရုတ်ပေကျင်းနဲ့ရုရှားမော်စကိုတို့နဲ့နယ်မြေအငင်းပွားမှုတွေရှိနေတယ်ဗျဘယ်လိုမျိုးလဲဆိုတော့ဂျပန်လီပိုင်တဲ့အနီးမှာသူတို့တိုက်လေယာဉ်တွေကိုပုံမှန်ပြန်တမ်းနေတာကိုပြောချင်တာပါမြောက်ကိုရီးယားနိုင်ငံကလည်းရှေးကျတဲ့လေတပ်ကိုအသုံးပြုနေပေးမယ်လေဗျသူတို့ပိုင်ဆိုင်တဲ့နျူကလ িয়ার လက်နက်တွေဟာဆိုရင်အတော်ကိုဖျက်အားပြင်းပါတယ်နောက်ပြီးဂျပန်ကိုသူတို့ကရန်သူနိုင်ငံအဖြစ်သတ်မှတ်ထားတယ်ဗျဂျပန်မီဒီယာဟာလည်းစစ်တပ်မူဝါဒတွေဟာပြည်တွင်းဖိအားပြင်းထန်လာတာနဲ့အမျှလင်းလင်းမမြန်ပဲပြောင်းလဲလာပါတယ်။စစ်ပီးကာလာဂျပန်အဖွဲ့အစည်းမှာစစ်ပွဲအလို့မရှိမူဝါဒကိုပြဋ္ဌာန်းထားပေမဲ့
Now, by my Luachaya, Sitta Swayugo, Kuka Gawe, and in a don't people, Sompia like Jabari, Taha Pacho, Japan Tamaro, and in a Lady Timorine, Harry Cobla, Timorico, Koyale, Sue, a John Piagene, Pacho after Dingo, Jijon Takaye, to a Tiawan, Tinja Tayale, Sue, a John Piagebe, Pibari, F Triha, a POC, Timopi, and Nauduku, tell you Pusan, Lava Lime, Prove Pipi, Pujuha, ASM 3. တမောပြအမြောက်မှာအတော်လေးရှင်နှုံးနဲ့ထားပါတယ်အဲဒါကြီးကတာပြုတ်ကြလာမယ်ဆိုရင်တော့မြေပြင်ပေါ်ကပြစ်မှတ်တေးကြရပြတစ်ထောက်ကိုရ၄၀ခုနှစ်မှာဂျပန်ဟာကမ္ဘာပေါ်မှာဖွံ့ဖြိုးအတိုးအတက်ဆုံးလေယာဉ်ထုတ်ကုန်နိုင်ငံတွေဒေကတနိုင်ငံပဲဖြစ်ပါတယ်အဲဒီတုန်းကဂျပန်ဟာအမေရိကန်လီတက်ကိုသူရဲ့ဇီရိုတိုက်လိုက်ရင်နဲ့စိန်ခေါ်နိုင်ခဲ့ရပြဒီအနေနဲ့ကြာပြီးအခါမှာရောအ
ည်းပြည်ပင်တားမြင်လိုက်ပါတယ်သူတို့ဟာလေကြောင်းလိုင်းဆိုင်ရာတူတူတနာကိုတားမြစ်ခဲ့ပြီးတဲ့နောက်မှာနီကချမားနဲ့မီဆူဖီရှိလိုစေယုံချီချီမမတွေကိုဖျက်သိမ်းဖြစ်တယ်ဗျ1952ခုနှစ်မှာတော့ဂျန်နဲ့ကမ္ဘာနိုင်ငံတွေဟာအပြိုင်ဆိုင်ပဲဂျန်လေရင်တွေကိုထုတ်လုပ်လာခဲ့ပါတယ်ဂျပန်ကရောအဲ့ဒီကာလတွေမှာပေါ့ဗျာဂျာနေနိုင်ငံအဖြစ်နေထိုင်ခဲ့တယ်ဗျဂျပန်ဟာအာရှအတွင်းပြိုင်ပတ်နိုင်ငံတွေနဲ့အတူဒီပညာအသေးရဲ့ PR အောက်မှာပဲအကတအတွင်းပြန်တက်မှုကိုပြည်တွင်းအထောက်ပံ့လူဖြစ်တဲ့မော်တော်ယာဉ်ဟင်းရဲစစ်တွေနဲ့တစ်ဖက်ပြန်လဲကြိုးစားလာတာမို့လို့လေယာဉ်လုပ်ငန်းကြီးထွားလာတာနဲ့အတူသူတို့အတွက်အချိုးမြင့်ရရှိတာကလည်းပုံပုံတိုးပွားလာပါတယ်။ဒါဟာဖွံ့ဖြိုးတိုးတက်နေတဲ့နိုင်ငံအနည်းစုတွေကတနိုင်ငံပဲဖြစ်တယ်ဗျ။ဒီပညာမြန်မာပြည်အကတအတွင်ပြန်တမ်းမှုလုပ်ငန်းအားကောင်းလာတာဟာအခြားလုပ်ငန်းတွေနဲ့ SME ကုမ္ပဏီတွေကိုတွယ်ဝိုက်တဲ့နည်းနဲ့အချိုးကျေးဇူးဖြစ်ထွန်းစေတယ်လို့စီးပွားရေးကုန်သွယ်ဝန်ကြီးဌာနကအကတအတွင်ပြန်တမ်းမှုနဲ့ခုခံကာကွယ်ရေးအပိုင်းဒါရိုက်တာဖြစ်သူကီရိုယူကီဟာတာရာကပြောကြားခဲ့တာရှိပါတယ်ဂျပန်ဟာကာဘွန်ဖိုက်ဘာပစ္စည်းကမ္ဘာစည်းကွက်ရှယ်ယာ90%ခန့်လုံးရရှိထားပါတယ်ဘိုးင်း787ရဲ့တောင်ပံတစ်ဖက်လုံးကိုနာဂိုရာမြို့ကမီဆူဗီရှိကုမ္ပဏီမှစောက်ပါတယ်လေယာဉ်ကိုယ်တည်းကိုရောကာဝါဆာကီကုမ္ပဏီကပြုလုပ်ခဲ့ပြီးစူပါရုတ်ကုမ္ပဏီကရောစင်တာဝင်းဘော့စ်ကိုထောက်ပံ့ပေးပါတယ်နောက်ပြီးကုန်ကြမ်းပစ္စည်းတွေကိုနက်တက်စ်ကိုကုမ္ပဏီကပါဝင်ခဲ့ပြီးစမတိုမိုကုမ္ပဏီကရောလေယာဉ်အောက်ပိုင်းကိုရေကိုပြုလုပ်ပေးတယ်ဗျနောက်ဆုံးအနေနဲ့ Panasonic ကုမ္ပဏီဟာလေယာဉ်အတွင်းဖြိုပြင်မှုစနစ်တွေကိုထောက်ပံ့ပေးခဲ့ပါတယ်နောက်ထပ်ကုမ္ပဏီတစ်ခုကတော့ iHigh ကုမ္ပဏီပဲဖြစ်ပါတယ်ဒီလုပ်ငန်းဟာဂျပန်နိုင်ငံရဲ့ Jet Engine လောကမှာထိပ်ဆုံးချန်ပီယံလုပ်ငန်းတစ်ခုဗျ iHigh နည်းပညာကို Boeing 787မှာအသုံးအများဆုံးဖြစ်တဲ့ Generation H Engine လို Engine Program တွေမှာအသုံးပြုလို့ရှိပါတယ်တင်မောတိဆောက်တာနဲ့အခြားလုပ်ငန်းတွေကိုဖယ်ရှားလိုက်တာနဲ့ကိုအကတအတွက်ပြန်ပန်းသွားလာမှုတွေဟာအိုင်ဟိုင်းလုပ်ငန်းစုရဲ့အဓိကထောက်တိုင်ကြီးအဖြစ်ကြီးထွားလာခဲ့တယ်ပေါ့ဗျာဒါပေမဲ့အဓိကပြဿနာကရှိနေပါတယ်အဲ့ဒါကတော့ဒီကနေဘယ်ကိုသွားမလဲဆိုတာပဲဖြစ်တယ်ပေါ့ဗျာအင်ဂျင်လုပ်ငန်းစုရဲ့အခက်အခဲတွေဟာမြန်မာလှရဲ့လို့အိုင်ဟိုင်းအကတအတွင်ပြန်တမ်းမှုတုသေသနဖွံ့ဖြိုးရေးဦးစီးဌာနရဲ့ခေါင်းဆောင်ဖြစ်သူမစ္စတာအမမူရာကပြောကြားခဲ့တာမျိုးလည်းရှိတယ်မဟုတ်ပါလားကုမ္ပဏီတစ်ခုထဲနဲ့ပရိုဂရမ်အားလုံးကိုတာဝန်ယူထားရှာတာဟာအတော်လေးကိုခက်ခဲပါတယ်သူဟာအမေရိကန်ကုမ္ပဏီဖြစ်တဲ့ GE Healthcare နဲ့ Brad Kwanney Aircraft ရဲ့လုပ်ငန်းတွေအပြင်ကိုမှဖြစ်တဲ့ကုမ္ပဏီ Reliance တို့မှအဲ့ဒီအင်ဂျင်ပရိုဂရမ်တွေကိုပြီးမြောက်အောင်ပြုလုပ်နိုင်တဲ့အတွေ့အကြုံကောင်းတဲ့အခြေဆက်တွေရှိကြတယ်လို့ပါထလောင်းပြောထားသေးတာဗျiHigh ကုမ္ပဏီရဲ့အဓိကရွေးချက်ကတော့ထူးခြားတဲ့နည်းပညာတွေကိုအစဉ်မြင့်တင်ဖို့အတွက်တည်ထောင်ခဲ့တာပါ Mr. Amamura ကတော့ iHigh Carbon Fiber အသုံးပြုမှုကိုပုံမအားကောင်းအောင်ပြုလုပ်ခဲ့သူဖြစ်တာမို့လို့အဲ့ဒီနယ်ပယ်ကအကြောင်းအရာတွေကိုလည်းကောင်းကောင်းထောက်ပြနိုင်ခဲ့သူပါ Brad Kwanney ရဲ့ PW1100G တို့ iHigh ဟာ Carbon Fiber နဲ့ထုတ်လုပ်ထားတဲ့ Feather Weight Fan Case ကိုထောက်ပံ့ပေးခဲ့ပါတယ်နောက်ပြီး iHigh ဟာ Japan ကကွေးဝင်ကြီးတို့ပြည်မြောက်အောင်မြင်သွားတဲ့ engine တစ်မျိုးလည်းရှိသေးတယ်ဗျအဲ့ဒါကတော့ HF91 engine ပဲဖြစ်ပါတယ် HF91 ဆိုတာဟာအနာဂတ် Japan တိုက်လေရဲ့အတွက်ရှေ့ပြေးနမူနာ engine ပုံစံတစ်ခုပေါ့ဗျတရုတ်နိုင်ငံရဲ့စစ်တပ်အင်အားကြီးမားလာတာဟာ Japan နိုင်ငံကိုသူတို့ကိုယ်တိုင်အကတအတွင်ပြန်တက်နိုင်မှုကိုထင်ထင်နိုင်မှုအတွက်ဆိုရဲဆုံးဖြတ်ချက်အပေါ်မှာပုံမူခိုင်မာစေခဲ့တယ်ဗျ။ဒါပေမဲ့လည်းဗျာဂျပန်ကကွေအရာရှိကတော့ဂျပန်နိုင်ငံဟာအခြားနိုင်ငံအထူးသဖြင့်အမေရိကန်နိုင်ငံပေါ့ဗျာ။ဂျပန်ကကွေအရာရှိကတော့ဂျပန်နိုင်ငံဟာအခြားနိုင်ငံတွေနဲ့ပူးပေါင်းပြီးတိုက်လေရင်အစဉ်မြင့်တင်ဖို့အတွက်ကိုပဲပုံမူအားတနေတယ်လို့ပြောကြားသွားပါတယ်။ဘာကြောင့်လဲဆိုတော့ပြည်တွင်းတိုက်လေရင် project တစ်ခုပြုလုပ်ဖို့အတွက်ဆိုရင်ကြတဲ့မဲ့ကုန်ကြစရိတ်နဲ့နည်းပညာအခက်အခဲတွေဟာအစမပြန်မြင်မာနေတဲ့အတွက်ကြောင့်မလို့ပဲဖြစ်ပါတယ်။ဟ
ဟုတ်ကဲ့ပါခင်ဗျာဒါကတော့ဂျပန်ကနေမကြာခင်ထွက်ပေါ်လာတော့မယ်တိုင်းရင်အစ်အကြောင်းကိုထိဆက်ပေးသွားတာပဲဖြစ်ပါတယ်ဒီကြောင့်နဲ့ပတ်သက်ပြီးထပ်မံဖြည့်ဆွတ်လို့ရှင်တော့ကွန်မန့်ကိုဒါအရှောင်းလမ်းကြည့်လိုက်ပါခင်ဗျာကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်